ဒီတန်ကြားရေးဝန်ကြီးဌာနကရုပ်ရှင်စင်စာနဲ့စကားယုံတင်ခွင့်ကိုထိန်းချုပ်ထားတယ်မြန်မာရုပ်ရှင်လုပ်ငန်းကိုရုပ်ရှင်မြင့်တင်ရေးဦးစီးဌာနအဖြစ်နဲ့နာမည်ရမဟုတ်ဘဲဖွဲ့စည်းပုံမှာပြောင်းတော်မယ်လို့ဧပြီ9ရက်နေ့မှာပြောဆိုလိုက်ပါတယ်ပြောလဲကြနေတဲ့ရုပ်ရှင်လုပ်ငန်းကိုအနှစ်သာရရှိရှိဘယ်လိုပြောင်းမှာလဲမြန်မာနိုင်ငံမှာ ライセンス受たれ有信用盤構成統一しび。デジタル化体制に足かね、有信用類ポボラボ。で有信用類で言いが調査まぴび。内閣がまろ、レーディングセネムလုပ်နိုင်တာဟာ有信用類အများကြီးပါတယ်။တီအတာတွေမရှိသေးလို့ဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်တို့တွေကရုပ်ရှင်ကြီးကြတယ်၊သိထား။ဒီသားစုလိုက်၊ဒီကိုမောင်မအတိုင်ဝန်ကြီးလိုက်ဒီလိုဟာမျိုးတွေသွားပြီးကြည့်နေတာ။အဲ့မှာရုပ်ရှင်ရောက်တာပါ၊ရေဒီယိုတက်ပတ်လိုက်လို့ခွဲလိုက်နေဆိုရင်အခွဲထားရတဲ့သူတွေကကြည့်
我就住在那个商店里面。The British is at the food, you know, so you're not like, oh, good. The toilet, we are. Who are you? The G's in the man, G's in the man. 哎，你买那大板板，比如哈，比如，表来哪里好，就用那里哪里，哪里去了，就用那个方法去了。伊不是第一年个傻逼，那么表来的有些龙眼我，欢喜不嘛表没路表为咩，不如来对家家表来买来熟的包裹咯，所以个，把这库嘛爷爷爷爷表来给他们洗吧不？店家也问起他那个金巴的特点啥，先来问嘛，平常是老多个，阿弟表来的，包内铺为乌人的不得比。 你屋里个野酸菜皮皮，三年前刚是压抑一百万，特点米里也不会瑞西干的，一今年涨到没六十八嘞。他为咩？不帮野酸菜买塑料袋，没标给吧不？这边来说，三年就八九个，第十天，喏，俺那拉的没抽不起呢，也是咩，你不有听说过吗？哎，听说了，就那么多人冇，俺们上面是人在不提的，都是你这呢，说那些吧，哪里啊？咱们兄弟家伙皮吧。一不然东西嘛咯。 你屋里木匠哦，阿比的也算马撇比，将来马出师傅路上买一张，这人是咱的土味观众，小他的杀伤东西古咯，你屋里出兵马呗，阿这边小开马撇比，来得老马咯，三眼他的路数吧嘞。